ဝဲမင်္ဂလာပါဗျ future computer မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတီဖြစ်ပါတယ်ကျွန်တော်ဒီနေ့ပြပြပေးတော့မယ့်အကြောင်းကတော့ကျွန်တော်တို့ computer တွေမှာအသုံးများတဲ့ WinRAR software နဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ WinRAR software ဟုတ်ပြီ WinRAR software ကဘယ်လိုနေရာတွေမှာသုံးလဲဆိုတော့ကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ပြပြပေးတော့မယ်ဟုတ်ပြီ WinRAR ကိုဘယ်လိုနေရာမှာသုံးလဲဆိုတော့အခုကျွန်တော်အခုဒီမှာ test ဟုတ်ပြီနော်ကျွန်တော်အခုဒီမှာမြင်နေရတဲ့တွေ့ကြလားမသိဘူးဟုတ်ပြီနော်ကျွန်တော်အခုဒီမှာမြင်နေရတဲ့ test.rar ဆိုတဲ့ file လေး file တွေ့ကြလားမသိဘူးဟုတ်ပြီနော်အဲ့ဒီ file လေးကိုကျွန်တော်တို့ဖွင့်မယ်ဆိုရင်ကိုယ့်ရဲ့ set ထဲမှာကျွန်တော်ဒီမှာနော် WinRAR ဆိုတဲ့ software လေးရှိမှဖွင့်လို့ရမှာဖြစ်ပါတယ်ဟုတ်ပြီတချို့ကတော့ WinRAR မသုံးဘူးတချို့ကတော့ WinZip တို့ 7zip တို့ဟုတ်ပြီနော်ကျွန်တော် WinZip Pro တို့အဲ့ဒါတွေသုံးကြတယ်ဒါတော့ကိုကြိုက်တာသုံးလို့ရတယ်ကျွန်တော်ကဒီကထားပြီးတော့ဘာပြောပြပေးသွားမလဲဆိုတော့ WinRAR နဲ့ပတ်သက်ပြီးတော့ပဲပြောပြပေးသွားဖြစ်ပါတယ်ကျွန်တော်ကတော့အတူတူပဲ WinRAR ရှိရင်ကိုက 7zip တို့တခြား WinZip software တွေထည့်စရာမလိုဘူးဒီ software ဒီကျွန်တော်အခုပြပြတဲ့ WinRAR ဆိုတဲ့ software လေးရှိမယ်အဆင်ပြေပါပြီဟုတ်ပြီနော်ကျွန်တော်ဒီမှာဖွင့်မယ်ဆိုရင်အခုကျွန်တော်ဒီမှာဖွင့်လိုက်တယ် A လေးလို့ဖွင့်လို့ရတယ် ACC ပဲဖွင့်လို့ရတယ်ဘာကြောင့်ဒီလို ACC ဖွင့်လို့ရလဲဆိုတော့ကျွန်တော်တို့ set ထဲမှာဒီမှာစာအုပ်လိုပုံစံလေးတွေ့လားမသိဘူးဒီစာအုပ်လိုပုံစံလေး WinRAR ဆိုတဲ့ software လေးရှိနေလို့ကျွန်တော် ACC ဖွင့်လို့ရတယ်ဟုတ်ပြီကို set ထဲမှာအဲ့လိုမျိုးဒီ RAR file တွေကိုဖြည့်ပေးတဲ့ software မရှိဘူးဆိုဘာဖြစ်မလဲအဲ့လို RAR file တွေကိုဖြည့်ပေးတဲ့ software မရှိဘူးဆိုရင်အဲ့လိုမျိုးလွယ်လွယ်ကိုဖွင့်လို့ရမှာမဟုတ်ဘဲနဲ့သူကအဲ့ဒီ software သွင်းပေးဖို့သူကတောင်းနေလိမ့်မယ်အခုကျွန်တော် set ထဲမှာကျတော့ဘာရှိနေလဲဆိုတော့ဒီ WinRAR software ရှိနေတယ်အဲ့ဒီ WinRAR software ကိုကျွန်တော်အခုအရင် install လုပ်လိုက်မယ် install လုပ်ပြီးတော့ဒီအခုကျွန်တော်ဗီဒီယိုကြည့်နေတဲ့ကြည့်ရှုသူတွေကိုကျွန်တော်ဒီမှာ install လုပ်နေလေးပါပြပေးလိုက်မယ်ဟုတ်ပြီနော် install လုပ်နေတော့အရင်ကြည့်လိုက်ပေါ့ဟုတ်ပြီကိုဒီမှာကိုဒီ set ထဲမှာရှိတဲ့ software တွေကို install လုပ်မယ်ဆိုဘယ်လိုမျိုး install လုပ်ရမလဲဆိုတော့အရင်ဆုံးကျွန်တော်ပြပေးလိုက်မယ်ဟုတ်ပြီနော်အလွယ်နည်းရင်ပြပေးမယ်အလွယ်နည်းကကြတော့ကျွန်တော်အောက်မှာမြင်ရလားမသိဘူး start menu လေးမှာကျွန်တော် right click နှိပ်လိုက်အဲ့လို right click နှိပ်လိုက်ပြီးတော့ဟုတ်ပြီနော်ဒီမှာ apps and feature ဆိုတာလေးရှိတယ်တွေ့လားမသိဘူးအဲ့ဒါလေးနှိပ်လိုက်အဲ့လိုနှိပ်ပြီးတော့ကို install လုပ်ချင်တဲ့ software ကိုလိုက်ရှာပြီးတော့ install လုပ်ရမှာဖြစ်ပါတယ်။ဟုတ်ပြီကွာအဲ့လိုမျိုးမသွားချင်ဘူးဆိုရင်တော့ဒီမှာ search box လေးတွေ့လားမသိဘူး။အဲ့ဒီကောင်လေးနှိပ်လိုက်မယ်။နှိပ်ပြီးတော့ကိုကအမှခုနတိုင်းမဲ့ apps and feature လို့ရေးလိုက်။ AP လို့ရေးလိုက်လေရပါတယ်ဒီမှာကျွန်တော်တို့မှာတွေ့လာလိမ့်မယ် apps and feature အဲ့လိုနှိပ်ပြီးတော့လည်းရတယ်။အဲ့လိုမှမသွားချင်ဘူးဆိုရင်ကျွန်တော်တို့က run box ခေါ်လိုက်မယ်။ Windows key ဖြည်းဖြည်းအောင်နှိပ်ပြီးတော့ကျွန်တော်ဒီမှာ appwidth.cpl ဆိုပြီးရိုက်ပြီးတော့တွားလည်းရပါတယ်။ဟုတ်ပြီတော့ဒီမှာနော် appwidth.cpl အကောင့်လေးရိုက်ပြီးတော့ကျွန်တော်တို့အန်တာခေါ်လိုက်မယ်ဒါကိုကြိုက်သူနီလန်ကိုသုံးလို့ရတယ်เนาะကျွန်တော်တော့ run box ကိုသုံးပြီးတော့ install လုပ်တာများပါတယ်ဟုတ်ပြီနော်ကိုကြိုက်တဲ့နီလန်ကိုသုံးမယ်ကျွန်တော်ကဘယ်အောင် install လုပ်မှလဲဆိုတော့ WinRAR software လေး install လုပ်မှာဟုတ်ပြီကို install လုပ်ချင်တဲ့ software ဒါ WinRAR မဟုတ်တော့ဘယ် software ဖြစ် install လုပ်ပုံလုပ်နေရတူတူပဲเนาะချက်နေမယ် left click နဲ့ right click နဲ့ပြီးတော့ install ဆိုတာလေးနှိပ်လိုက် yes no မေးလိုက် yes ကိုနှိပ်ပြီသူကကြောက်ဒီမှာinstall လုပ်ဖို့အတွက် yes ကိုနှိပ်မှလား no နှိပ်မှလားတဲ့ install လုပ်မှာဆိုတော့ yes ကိုနှိပ်လိုက်မယ်သူပြထားတဲ့စာလေးကိုလည်းရင်ဖတ်အောင်နော်သူ install လုပ်မှာတေချာလားပေါ့တေချာတယ်ဆိုရင် yes ကိုနှိပ်မသူ install လုပ်နေလိမ့်မယ်ဟုတ်ပြီ okay နှိပ်လိုက်ဒါဆိုရင်သူ install လုပ်လို့ပြီးပြီပြောရဆိုရင်ပြလိုက်ဟုတ်ပြီနော် install လုပ်လိုက်ပြီဝီ install လုပ်လို့ပြီးတော့ကျွန်တော်ခုန test.rar ဆိုတဲ့ file လေးကိုဖွင့်ကြည့်မယ်ခုနလည်းမျိုးချောချောချူချူပွင့်သွားလာလို့ကြည့်မယ်ဟုတ်ချောချောချူမပွင့်သွားတွေ့လားသူကအဲ့ဒါဖွင့်ဖို့အတွက်တဲ့ဒီမှာ software ကိုလိုပါတယ်ပေါ့နော်အဲ့ဒီ software file ဖွင့်ဖို့အတွက်အဲ့ဒီ file လေးဖွင့်ဖို့အတွက် software ထောင်းပေးပါပေါ့ဟုတ်ပြီနော်အဲ့လိုမျိုးပြတဲ့အခါမှာဆိုရင်ကျွန်တော်တို့ကကိုယ် set ထဲမှာ WinRAR တို့ WinZip တို့ 7zip တို့အဲ့ဒါလေးထည့်ပေးရလိမ့်မယ်ဟုတ်ပြီအခုကျွန်တော်က WinRAR ထည့်နေလေးကိုပြပေးမယ် WinRAR ကိုဘယ်လိုထည့်ရမလဲထည့်နေကျွန်တော်ပြပေးမယ်ဟုတ်ပြီဒီမှာကျွန်တော်မြင်ရလားမသိဘူး WinRAR ဆိုတဲ့ file လေးအဲ့ဒီကောင်လေးကိုကျွန်တော်တို့ကဖွင့်မယ်ဆိုရင် left click နဲ့ချက်နေဖွင့်လိုက်ဟုတ်ပြီနော်အဲ့ဒါကြတော့ဘာကြောင့်ဖွင့်လို့ရလဲဆိုတော့သူ့နောက်မှာတွေ့လားမသိဘူး 7zip ဆိုပြီးပြတာတွေ့လား sorry .zip ဆိုပြီးပြတာတွေ့လားအဲ့လို .zip လို့ပြတိုင်းတော့ကျွန်တော်တို့ကဒီ RAR file ကိုဖြည့်ပေးတဲ့ software မလိုဘဲနဲ့လည်းဖွင့်လို့ရတယ်သူ့နောက်မှာဒီမျိုး RAR ဆိုပြီးပါရင်တော့ကျွန်တော်တို့ဖွင့်လို့မရဘူးအဲ့လိုမျိုး RAR ဆိုပြီးပါတဲ့ file ကိုဖွင့်မယ်ဆိုရင်ကျွန်တော်တို့ RAR file ကိုဖြည့်ပေးတဲ့ software တစ်ခုကိုသုံးအောင်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အခုဖွင့်မယ်ရှေ့ဆက်ဝင်သွားမယ်ဟုတ်ပြီနော်ဒီ software လေးရဲ့ဒီ software လေးရဲ့ download လေးကိုကျွန်တော်ဒီ video လေးရဲ့ description အောက်မှာပဲဖြစ်ဖြစ်ကျွန်တော် comment အောက်မှာပဲဖြစ်ဖြစ်ကျွန်တော် download လေးကိုချပေးတော့မှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်မှာကိုယ်ဆက်က64 bit သုံးထားတဲ့ OS ဆက်လားဒါမှမဟုတ်86ကိုသုံးထားတဲ့ဆက်လား86နဲ့32နဲ့အတူတူပဲเนาะကိုယ်ဆက်ကဒီ64 bit ကိုသုံးထားတယ်ဆိုရင်64ကို left click နဲ့ချက်နှိပ်86ကိုသုံးထားတယ်ဆိုရင်86ကို left click နဲ့ချက်နှိပ်ပြီဟုတ်ပြီเนาะအဲ့လိုမျိုး64ကိုသုံးထားလား86ကိုသုံးထားလားဘယ်လိုကြည့်မလဲကျွန်တော်အလွယ်နည်းပြပေးမယ်ဘယ်လိုကြည့်မလဲဆိုတော့ကျွန်တော်အားလုံးကိုယ်ဆက်အားလုံးမှာ this PC ဆိုတာဟာလေးရှိပါလိမ့်မယ်ဟုတ်ပြီเนาะအဲ့လို this PC ဆိုတာဟာလေးကိုကျွန်တော် left click နဲ့ချက်နှိပ် right click နဲ့
ပြီးတော့ရင် property ဆိုတာလေးတွေ့လား properties အဲ့ဒါလေးနှိပ်လိုက် left click နှိပ်ပြီးအဲ့လိုနှိပ်ပြီးတော့ဒီမှာကျွန်တော်ကြည့်လိုက်မယ်ကိုယ်ဆက်ကဘာကိုသုံးတာလဲ64 bit 64 bit processor တွေ့လားမသိဘူးအဲ့လိုမျိုး64လို့ပြထားတယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ကဒီမျိုး64လို့ပြထားတယ်ဆိုရင်ကိုယ်သုံးမဲ့ software ကိုဘာပဲထည့်ပြရမလဲဆိုတော့64ပဲထည့်ပြရမယ်အဲ့လိုမှမဟုတ်ကိုယ်ဆက်က32 bit ထည့်ထားတယ်ဆိုရင်32 software ကိုပဲထည့်ပြရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကြတော့ကျွန်တော်အမြန်လေးပြပေးလိုက်တာပေါ့နော်တချို့မသိတဲ့တွေအတွက်ကျွန်တော်အမြန်လေးပြပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီပြန်သွားမယ်ဖွင့်မယ်ဆိုရင်ခုနကျွန်တော်ဆက်က64 bit ကိုသုံးတာဖြစ်တဲ့အတွက်ကြောင့်မလို့ software ကိုလည်း64 bit ကိုပဲထည့်လိုက်မယ် left click နဲ့ချက်နေမယ်ဟုတ်ပြီတော့ဖွင့်မှလာဖို့ဖွင့်မယ်ဆိုရင် run ကိုနှိပ်မယ်ပြီး yes no မေးလိုက် yes ကိုနှိပ်ဟုတ်ပြီကျွန်တော်ဒီမှာတစ်ချက်ပြောချင်တာကကျွန်တော်ဒီအဲ့လိုမျိုးပေါ့နော်ဒီ software ကိုက install လုပ်မယ်ဆိုရင်ဘာတွေကိုစောင်းရှောင်းအောင်မယ်ကျွန်တော်ပြပြပေးမယ်ဘယ်ချက်တွေကိုရှောင်းအောင်မလဲဆိုတော့ကျွန်တော်ဒီမှာအောက်မှာတွေ့လာမသိကျွန်တော်အခုဆိုရင် wifi လေးချိတ်ထားတယ် internet ချိတ်ထားတယ်ပေါ့နော်ကို internet ကိုအရင်ပိတ်ရမယ် internet ပိတ်ပြီးသွားရင်ကျွန်တော်တို့ကိုစက်တက်မှာထည့်ထားတဲ့ antivirus software တွေကိုလည်းပိတ်ပြရမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုမပိတ်ဘူးဆိုရင်ဘာဖြစ်နိုင်လဲဆိုတော့ကိုရဲ့ software ကဒီပေါ့နော်ဒီကိုကဝယ်သုံးထားရဆိုကိစ္စမရှိဘူးအဲ့လိုမှမဟုတ်ကိုက crop version တွေသုံးထားရပေါ့နော်တနည်းအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်ကိုက internet မှာဒီမှာကဒီဖန်တီးပြီးသား software တွေကိုသုံးမယ်ဆိုရင်တော့ကျွန်တော်တို့က internet ကိုပိတ်ပေးရမယ် antivirus software တွေကိုလည်းပိတ်ပေးရမှာဖြစ်ပါတယ်အဲ့လိုမှမပိတ်ဘူးဆိုရင်ကိုယ့် software တွေကိုကိုက install လုပ်လို့ရမှာမဟုတ်ပါဘူးဟုတ်ပြီနော်တချို့ set တွေကကြတော့ internet ဖွင့်ထားလဲ install လုပ်လို့ရတယ်တချို့ set တွေကတချို့ software တွေကကြတော့ဒီ internet ဖွင့်ထားလဲ install လုပ်လို့ရတယ်တချို့ software တွေကကြတော့ဒီ internet ဖွင့်ထားရင်တော့ install လုပ်လို့မရဘူးဟုတ်ပြီနော်အားကြောင့်ပို့ပြီးတော့အဆင်ပြေအောင်လို့ကိုယ့် set ကို internet ပိတ်မယ်နောက်ပြီးကိုယ့် set ထဲမှာထည့်ထားတဲ့ antivirus software ကိုပိတ်မယ်ဟုတ်ပြီနော်တချို့ set တွေကကြတော့ antivirus software မထည့်ထားဘူးဆိုရင်ဘာကိုပိတ်မလဲဆိုတော့ကိုယ့် set ထဲမှာ original ပါပြီးသား Windows Defender လေးကိုပိတ်မယ်ဘယ်လိုပိတ်မလဲဆိုတော့ search bar ကိုဖွင့်ဟုတ်ပြီနော်ဒီချက်ကကြတော့ set တိုင်းမှာမလုံးเนาะတချို့ set တွေကကြတော့ time ပြီး install လုပ်လို့ရနော်ဟုတ်ပြီကျွန်တော်ပိတ်မယ်ဆို Windows Virus Protection ဟုတ်ပြီ virus လို့ရေးလိုက်တယ်ရေးပြီးတော့ကျွန်တော်ဒီမှာအပေါ်ကောင်လေးနှိပ်လိုက် Virus Protection ပြီးရင် manage setting တွေ့ကြလားမသိဘူးဟုတ်ပြီနော်အဲ့ဒါကိုအရင်ပိတ်ဒီမှာကျကျွန်တော်အားလုံးပိတ်ထားပြီသားဂျိုမျိုး on နေရဆိုရင်ဟုတ်ပြီနော်ဂျိုမျိုး on နေရဆိုရင်အမှန်ဆိုရင်တော့ဒီမှာရှိတဲ့၄ခုလုံးပေါ့နော်၄ခုလုံး on နေလိမ့်မယ်အဲ့လို on နေတယ်ဆိုရင်၄ခုလုံးတစ်ချက်ချင်း click ပြီးလိုက်ပိတ်ပြီ yes no မေးလိုက် yes ကိုနှိပ်ပြီးပိတ်လိုက်ဟုတ်ပြီနော်ဟုတ်ပြီအမှကျွန်တော်ဆက်သွားမယ် install နှိပ်လိုက်ပြီး okay နှိပ်ပြီးထောင်းနှိပ်ဒါဆိုရင်ကျွန်တော်ဆက်တဲ့ကို winrar ဆိုတဲ့ software လေးကိုထည့်ပြီးသွားပြီဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော် file လေးကိုတော့ဖွင့်ကြည့်မယ် test.ra ဆိုတဲ့ file ဟောဖွင့်လို့ရပါတယ်ဟုတ်ပြီနော်ဒါကျွန်တော်က winrar software လေးကိုဘယ်လိုမျိုးသွင်းရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပေးတာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့ယုံကြည်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကို YouTube ကနေကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လုပ်ပြီးတော့အားပေးနိုင်တယ်လို့ကျွန်တော်ရဲ့ Facebook page လေးကိုလည်း like and follow လုပ်ပြီးတော့အားပေးတော့ပါအောင်ကွန်ပျူတာပညာရေးမှတစ်ဆင့်မိမိတို့ရဲ့ရည်မှန်းချက်အိမ်မက်တွေကိုအကောင့်နဲ့ဖော်နိုင်ပြီးတော့ဒါချမ်းမြေတဲ့နေ့လေးတစ်နေ့ကိုလည်းပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အားလုံးပဲအဆင်ပြေကြပါစေ